ျွန်တော်ခံစားလာကျွန်တော်အစမရိုက်ဘူးပြီးတော့ရိုက်တယ်ဘယ်လိုစားဘယ်လိုကျင်းလာအဲ့ဒါပါပဲအဲဥစားယူမော်ကျွန်တော်အစမကြိုက်ဘူးဒါပေမဲ့တိကျဆောင်တယောက်နဲ့ဆိုရင်ပိတ်သက်တွေကိုတင်ဆက်ပြခြင်းအဲ့ဒါအနုပညာလောဘအဲ့လောဘနဲ့ရိုက်တယ်အော်တိတ်ကိုအတားကြီးတယ်တိတ်ကိုတကူအောင်ဆန်နေငယ်မိသားစုဘဝနဲ့ကိုကိုအရေးပါအရာရောက်ဖို့အတွက်အိမ်တော်ပြုတိုးတင်ထူထောင်ကြတယ်နေအဲ့ဒါတွေဘလို့မှမလို့တာအဲ့တော့မောက်ဖြေကပါတယ်လေဆက်ရှိရလိုက်စေကျွန်တော်ပထမမှကြားပြီးတော့ကျွန်တော်အခုတိကျဆောင်တယောက်အနေနဲ့ချက်ပြီးဖတ်ကြည့်လိုက်တယ်ဒီဝတ္ထုကိုစာပေပြည့်တဲ့နေဖတ်ကြည့်ရချိန်မှာယူမော်ကရမ်းကိုရွေးချယ်ရမ်းကိုလူရင်းမြောက်ဘူးအတကြီးပဲလူရင်းမြောက်ဘူးမညီနိုင်ဘူးပေါ့နော်အဲတော့ဒါကျွန်တော်ရဲ့အမြင်ကျွန်တော်စာပေပြည့်တဲ့ဆိုတာကို့အယူဆကို့အမြင်နဲ့ဖတ်ကြတော့အဲနောက်တစ်ခုကကြတော့ကျွန်တော်တိကျဆောင်တယောက်အနေနဲ့ကျွန်တော်ဒီဇက်ကောင်ကိုဒီဇက်လန်းကိုသူ့တဲ့ကျွန်တော်နဲ့နှစ်ယောက်တည်းပြီးတော့ကိုစိုင်းစီကျွန်တော်အဲ့လူနည်းနည်းလေးနဲ့ဒီဇက်ကောင်တွေကိုကျွန်တော်တို့ဘယ်လိုမျိုးတင်ဆက်ရမလဲကျွန်တော်ရမ်းစိတ်ဝင်စားတာအဲ့ကျွန်တော်တို့တဲ့စိန်ကုန်မှုပဲအဲ့ဒါကြောင့်ကျွန်တော်တရားလက်ခံပြစ်တယ်တော့ချေကိုခမဆော်ရဲကျွန်တော်ကောင်းတဲ့ကလေးအားလုံးခမဖြစ်စီးခဲ့ရေကောင်းတိုက်ကအတွက်နေငေါ့လက်တတနေမဝဝနေရတယ်မြင်ရရောက်နေငါကိုတုံးချတော့သူတို့ကအထူးချစ်တာပဲသူမြင်တာပေါ့နော်ချစ်တာပဲဒါပေမဲ့ဟိုသူတို့ချစ်ပုံချစ်နည်းကမတူတာပြန်တော့ပေးတော့ပေးနေတာပဲဒါပေမဲ့တယောက်ပေးတော့တယောက်ကမရဘူးဖြစ်နေကြတာပေါ့နော်အဲ့လိုသူထင်တယ်ဟုတ်ဒီမှာတက်ပါနေစားတော့ကိုဘွားလုံးတွေ့ဖို့ဆိုဖြစ်စော်လိုက်တယ်ချက်တာဝင်ချက်တော့အဲ့ဒါတော့ဟိုတယောက်နဲ့တယောက်မတူဘူးနဲ့တူရယ်ပေါ့နော်ကိုခိုင်ချက်နဲ့ကိုပေါ့နော်လူဖြစ်ရမလားမသိဘူးအကြောင်းပြရတဲ့မျိုးစုံလူတယောက်နဲ့တယောက်လူတယောက်နဲ့တယောက်ကွဲသွားနိုင်မလားအဲ့လိုမျိုးအမျိုးစုံလည်းကွဲသွားနိုင်တာပေါ့နော်သူတို့ဆိုရင်တော့ချစ်ဖို့လိုတယ်အဓိကလိုတယ်ကိုချစ်ဖို့အဓိကလိုတယ်ချစ်သူပြုစုယူရတယ်ဆိုတာလေကျိုးတယောက်ကတခင်တယောက်ကိုပြုစုတယ်လို့မျိုးမဟုတ်ဘူးမမိခင်ကတောင်းအမမောင်ကိုယူရတယ်လို့မျိုးယူရတာမအဲ့လိုမျိုးပြုစုတာအဲ့တော့ကျိုးတော့မမဘူးမအဲ့ဒါချစ်စာကလေးကဆုံးဖြတ်ချက်မှခဲ့တာငါမောချပြီးတော့မှအဲ့လိုပေါက်ပေါက်မရှိလို့ခံစားတယ်ကိုတော်ကရိုက်တော့အဲ့လိုခံစားတယ်ကျွန်တော်နေအောင်လုံးခံစားတာမကောက်ဘူးကျွန်တော်တို့ရိုက်ခွင့်အားလုံးကင်မရာမန်တွေရောမီးတွေရောအကုန်လုံးကရိုက်ပြီးသွားရင်တပင်းချတဲ့လူကြီးပဲပြန်တဲ့ချိန်မှာမောသွားတဲ့လူကြီးပဲနေမကောင်းဖြစ်တဲ့လူကြီးပဲဟုတ်တယ်ကိုတို့အမှတ်ရစီလို့သုံးရကားစင်ရောအဲ့လိုမပြောချင်ဘူးပြောလိုက်ပြိတ္တကကြည့်တဲ့ချိန်မှာယော့သွားမှာဆိုလို့အမှတ်တရပြိတ္တမြင်လိုက်တာသိမှာပါကျွန်တော်တို့ကဘယ်လောက်ထိယောက်တယောက်ပြိတ္တတွေအတွက်ကြည့်ရပြိတ္တတွေအတွက်ဘယ်လောက်ထိစစ်တွေပေးချင်လဲဆိုတာကျွန်တော်တို့ကဘယ်လောက်ဒီတင်းဘော်တွေညှိပြီးတော့မှလုတ်ခဲ့ကြရတယ်ဆိုတာပိတ်သက်ကြည့်လိုက်ရင်သိမှာအဲ့ဒါအမှတ်တရပါဟိုဘယ်ဇက်ရုပ်ပဲဖြစ်ဖြစ်ဟိုကိုအဲ့လိုဂျိုင်းရတော့မယ်တရုတ်ဆောင်ရမယ်အထူးသဖြင့်ဒီလိုနာမည်ကြီးဝတ္ထုတွေကိုရိုက်ရအောင်ပို့ဆိုရပါတော့ဘာလို့စာဖတ်ပိတ်သက်ဆိုတာကတို့လေးစားရဲစာရေးဆရာရဲ့ဝတ္ထုတွေကိုအရန်တံမှုထားကြတာအောင်အဲ့ခါကျတော့အရန်လည်းဟိုပြောရရင်အကွယ်ဟိုကြောက်လည်းအရန်ကြောက်တယ်ဒါပေမဲ့လည်းကိုယ်ကိုယ်နဲ့အရန်စူးစမ်းခြင်းလေတရုတ်ဆောင်တယောက်နေတယ်ပေါ့နော်အဲ့ခါကျတော့ဟိုအဆောင်ကတော့စူးစမ်းရတယ်အချင်းနဲ့ရွေးခဲ့တာမဟုတ်ပါမလဲကိုယ့်ရဲ့ဦးစားပေးရတယ်မှာအပထမချိန်ဖတ်တော့ကတော့သူမနိုင်ပြောရင်မိန်းမတွေဘက်ကပဲကြည်တာယူမော်ဘက်ကလုံးဝမကြည့်ခဲ့ဘူးဘာလို့ဆိုတော့အဲ့တော့ကျတော့တက္ကသိုလ်ကျောင်းသူပဲရှိသေးတာ哦အဲ့ခါကျတော့သူနားမလဲဦးဒေါသရေတော့ယူမော်အရင်မုန်းတယ်ဒါပေမဲ့နောက်ပိုင်းကျမှပြန်ဖတ်တဲ့အချိန်ကျတော့ဘာဖြစ်လဲဆိုတော့နားလေလားနှစ်ယောက်လုံးကလွဲနေတာဆိုတော့ပို့ပြီးခံစားမိသွားတာပေါ့နော်ဟုတ်တယ်ပါအဲ့ဆိုတော့ကောင်းတဲ့ကောင်ကိုကြားကိုကားလုံးလေးပြောနေကြတဲ့ကားဆိုတော့တက္ကသိုလ်ကျောင်းကျွန်တော်အကောင်းဆုံးစူးစမ်းထားတယ်ဝတ္ထုထဲကခန်းစားချက်တွေရုပ်ရှင်ကြည့်ရင်လည်းရအောင်လို့ကျွန်တော်စူးစမ်းထားတယ်အဲ့ဒါကျွန်တော်ရဲ့စေတနာအစစ်ပဲ